ပွဲလက်တပင်တွေကိုစားငတ်နေပြီမဲ့လဲလက်ရှိနိုင်ငံရေးအခြေအနေတွေကိုစဉ်းစားပြီးစကောက်စီကကျင်းပပြုလုပ်မဲ့အင်္ဂလိပ်တကြံမှာမပါဝင်ကြဖို့ဒေတာတွင်တက်ကြွလှုပ်ရှားတူတွေကအပီတူတွေကိုတောင်းဆိုလိုက်ပါတယ်ဒီတဲ့တင်းကိုတော့ကိုစိုးပွေးကတင်ဆက်ပေးထားပါတယ်ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်အင်္ဂလိပ်ဒေတာအင်းရီလေခဲမမှာစစ်ကောင်စီကအင်းလေးရေပေါ်တကြံကိုလာမဲ့ဧပြီလ23ရက်နေ့ကနေစပြီး26ရက်နေ့အထိ၄ရက်ကြာကျင်းပသွားမယ်လို့သူတို့ရဲ့ဝါဒဖြန့်မီဒီယာတွေမှာကြေညာထားပါတယ်ဒီပွဲကိုလည်းအကြံဖန်စစ်တပ်နဲ့အခမ်းအနားတွေပဲစီစဉ်တာဖြစ်တယ်ပေါ့နော်။ဒေတာခံတွေအနေနဲ့ပူပေါင်းမှုဟိုကအခုရှိနေတော့မကြသေးဘူးပေါ့။မနစ်ကတိအရှင်ဆုံးအတတိုက်တာတွေပြည်ချင်းတာတွေကြားနေရပြီပေါ့။ဒီနေ့တော့အဲ့လိုမျိုးမကြသေးဘူးပေါ့။အကြံဖန်စစ်တပ်ကနေပြီးတော့ဦးစီးချင်းပါတယ်ဆိုပေမဲ့တစ်ဖက်ကလူထုတွေအနေနဲ့ပွဲငန်းနေတဲ့အနေထားကိုပြောရမယ်ဆိုရင်တော့အခုချိန်မှာကတော့ဘယ်ရှင်ဘယ်ကအရေးမကြီးသေးဘူးပေါ့နော်ကိုရဲလုံးဆောင်ကအရေးကြီးတယ်ဆိုတာစဉ်းစားသိရှင်းတယ်ဒီနေ့တစ်ကြိမ်အတွက်အပြည်နောက်တရက်နေ့ကတည်းကစပြီးပွဲပြင်ဆင်မှုတွေပြုလုပ်နေပြီမဲ့ဒေတာခန်တွေအနေနဲ့ကတော့လုံခြုံမှုမရှိနိုင်တာကြောင့်ပါဝင်ဆင်နွှဲသူနေနိုင်တယ်လို့ Justice Movement for Community in Le JMC အဖွဲ့တည်ထောင်သူဒေါ်ယူလိုင်သိန်းကဆိုပါတယ်ဒီနေ့အနေထားကြတော့တင်တက်ခန့်တွေလည်းမနှစ်လောက်ပတ်ဝန်းခုအကောင်းတော့မှမဟုတ်ဘူးထင်တယ်ဘာလို့ဆိုတော့ခုနကပြောသလိုပဲကျွန်တော်တို့ဒီအင်းလင်းတင်တက်မှာကတအင်းလုံးနေပါပေါ့နော်ဥပမာဟိုပေါ်မှဖြစ်ဖြစ်ပေါ်မှမှသည်ဖြစ်စေပေါ့နော်ဒီလူငယ်တွေရှိတဲ့အိမ်ဆိုလို့ရှိရင်ဒီမီတာစုဝင်တွေကစိုးရိမ်ထိုင်လန်ပူစုတို့ကရောက်နေရတယ်ပေါ့နော်ကျွန်တော်တို့ဒီပေါ်မှလုံးနာမည်ကြီးတဲ့မီတာစုရဲ့အဲသူတို့ရဲ့တန်းတော်မှာအခုထပ်ပြီးတော့မှ PDF ပဲဝင်သွားတာလည်းရှိနေပုံတော့ဘလို့ပြောတာကဒီနှစ်ကြောင်ဒီတက်ခါနေပါဝင်မှုအနေမယ်လို့မြင်တယ်စီကောင်စီကဥဆောင်ကျင်းပခဲ့တဲ့မနေ့ကရေပေါ်တကြံမှာလူထုတွေကိုဖိအားပေးပြီးတရွာကိုရင်းအဖွဲတစ်ဖွဲ့စီမဖြစ်မနေပါဝင်ခိုင်းတယ်လို့ဒေသခံတွေကပြောပါတယ်ဒါပေမဲ့အခုနှစ်မှာတော့စစ်မှုထမ်းဥပဒေပေါ်ပေါက်လာတာကြောင့်လူငယ်အများစုဟာပြည်ပနဲ့လူမျိုးနယ်မြေနေရာတွေကိုထွက်ပြေးတိမ်းရှောင်နေရတဲ့အတွက်စစ်ကောင်စီတပ်အနေနဲ့မဖြစ်မနေဖိအားပေးပောက်ရင်ခိုင်းဖို့ခက်ခဲနိုင်တယ်လို့ဆိုပါတယ်တကယ်တမ်းဒီနှစ်ပေါ့နော်ဒီအင်းကြီးရေပေါ်တကြံကလို့အုံးမှလာပေါ့နော်ဘာလို့ဆိုတော့ဒီကျမဆိုလို့ချင်းမလို့ဘူးတော့ကျမထင်ထားတယ်ပေါ့နော်ဒါပေမဲ့ဖြစ်အောင်လုပ်မယ်ဆိုရင်တော့ဒါစစ်ကောင်စီဘက်ကပြန်အောင်လုပ်မယ်ဆိုရင်တော့တမျိုးပေါ့ဒါပေမဲ့ဒေသခံတွေအနေနဲ့ကျတော့ခုနပြောသလိုပဲဒီစစ်မှုထမ်းဥပဒေနဲ့ပြန်ရခန့်ပြီးတော့မှပြန်များနေတဲ့အချိန်မှာဒီပွဲတွေကသူတို့အတွက်လုံးဝအတိတ်ပဲရှိတဲ့ပွဲတစ်ခုလိုမျိုးလည်းဖြစ်သွားနိုင်တယ်ပေါ့နော်ဆိုရှင်ဒီပွဲလည်းသူတို့သိစိတ်မဝင်စားတဲ့အနေထားမှလည်းဖြစ်သွားနိုင်တယ်အင်းလေးတကြံပွဲတော်မှာပါဝင်ဆင်နွှဲမဲ့သူတွေကိုစစ်ကောင်စီနဲ့ပူးပေါင်းပြီးတော်လှန်ရေးပုံဖြတ်သူတွေအဖြစ်သတ်မှတ်သွားမယ်လို့အင်းလေးဒေသခံတော်လှန်ရေးအင်အားစုတွေကပြောပါတယ်။ပြီးခဲ့တဲ့အောက်တိုဘာလကလည်းစစ်ကောင်စီကအင်းလေးဒေသမှာညှဉ်းချနေပြီဆိုပြီးဝါဒဖြန့်မှုအတွက်ဖော်တော်ဦးဖျားဒေသစာရီကြောက်ချီပွဲတော်ကိုကျင်းပခဲ့ပါတယ်။